သာသနာတော်တက္ကရာ1540ခုနှစ်ဘောဇာတက္ကရာ1358ခုနှစ်ຫນွေဥတုပရမဝါစုလာဆောင်၄ရက်နေ့ညတွင်ရံပြည်နယ်မြောက်ပိုင်းလာရှုံမြို့သာသနာဤဒဂါရီဒေလရှင်စာသင်တိုင်း၌၄ချိန်မြောက်ကျင်းပအပ်သောဓမ္မနုပဒနာတတိပဒံဆေစကံတရားအလုပ်ပေးပွဲ၌ဟောကြားအပ်သောဘုရားကနီးကေဓမ္မပဒပါဠိအထကရာ၌လာသောဝေယဝိသနှင့်တရားရတရားတော်တဲ့ဝေယဝိသကုသိုလ်လှုပ်ခြင်းနဲ့တရားရသွားတဲ့ညီမသုံးတော်တို့ရဲ့အကြောင်းကိုဟောကြားနာကြရအောင်ဒီတရားတော်ကိုမဟောမီမနာမီတရားပိုင်ရှင်ဖြစ်တော်မူသောစေနိယသုံးလောကထောထားသာဝညုမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုဣတိပရဏမိဂရောင်တော်သို့ကြွပြီးတော့ဣဇဝကိငါ့ဥအမှုရှိတဲ့နတ်မြတ်မှာအပေါင်းတို့ဟာတရားဥဓမ္မစေချာဟောတော်မူတဲ့ပုံတော်ဂုဏ်တော်ကိုအာယုယူပြီးတော့မှရှေခိုးကြည်မြူကြရအောင်။အာခိလာကုဏာနိဒာနောယောမှုနေနောပကန္တဝံဝနမိတိပတနာဝံသိညတာနာနိကေတံဣမကုသလိစေတံဓမ္မစေကံဘောတောသမတုလမဗိကန္တံဝနိနိယနမာမိ။အာခိလာကုဏာနိဒာနောယောမှုနေနောပကန္တဝံဝနမိတိပတနာဝံသိညတာနာနိကေတံဒီမကုသလိစေတံဓမ္မစကံဘောတောတမတုလာမဗိကန္နဝနိနိယနမာမအာကုလကိနာနိဒာနောတိရကုဏနထာနာဝေရှိသမျှအုံသုံးကောင်းသိင်ခုံတို့ပေါင်းစုံစုသည်ဆွေးမြာလီဖြစ်တော်မူပါဘိထသောသောမုန်ိန်သောအာဂါရိကသတိပြာမုနိငါရီဥရှပါရမီသုံးလူစီဖြစ်တော်မူသောအရှင်ဘုရားရှင်ကိုရောမြတ်ကြီးသည်သိဉ္ဇတနာကုဏုံနှလုံးသုံးပါးလုံးကိုစောင့်သုံးနှိတ်ကိုသမပေါ့အမြတ်ချမ်းသာမြတ်ရသာဖြင့်အခါကိုခန့်ကုန်သည်ကျွမ်းသည်ယဟနာသခင်ပြည့်စေကဗုဒ္ဓအရှင်မြတ်တို့၏ဤကေတံအင်္ဂါ900ပြည့်စုံလာသဖြင့်ကိဉ္ဟုပြောင်းဇာနီညောင်းသည်ရှေးကျောင်းတို့ဖြစ်တော်မူပါ၏ထသောဤသည့်ဗရဏဝံဘုရားပြည့်စေကဗုဒ္ဓရိယပေါင်းသူတော်ကောင်းတို့အာဂါတကွေမိုးကောင်းငင်မှပြပြတိလိမြေပြင်းသို့သက်ဆင်းရာသမယတိလင်းမြေပြင်မှာအာဂါတခွေမိုးကောင်းကင်သို့ပြန်တည်ရာမင်္ဂလာထုတိသမုတိဖြင့်ဣတိပရဏနာမကျူးသည်ထူသောမြည်လည်းရှိတော်မူပါ비ထသောဝနာမိကရောင်ယုကုံသားမောဘေးမဲ့တော်သို့ဥပကန္နဝတရားချင်းပဲပြည့်စွဲတို့ကိုဖုံမေရသာပေးသိင်္ဂါဟုတရားပြဋ္ဌာန်းကြွမြန်းကောက်တော်မူပြီ၏ဒေဟိမိကရောင်ယုကုံသားမောထိုဘေးမဲ့တော်၌အာဂုတလိစေတံဝိသမိမပွားစီရသည့်ဘာဘာညိကျူမကောင်းမှုတို့ကိုတဇုမကြံဘယ်လံဖြတ်တော်မူနိုင်ပါ비ထသောဓမ္မစေကံဓမ္မစေကြာဒေသနာမြိုက်ထုတရားဟုကိုဘောတော်လီစေဖြစ်စီဟောမတော်မူကြည်ပြီဝါဘောတော်ဒွေမေဘိကွေအန္တပပစီတေနာနတ်သူဤတဘာအစဖြာ၍ဇေကဝါပေါင်းတတိသောကိုရိုင်ညောင်းစွေဟောမတော်မူကြည်ပြီအတုလံတရီရံဂုံဓမ္မဂုံတို့နိုင်ပုံယူပြီးတူမရှိသာအတုလျာကျေးဇူးဂုံသူတို့ဖြင့်ချီကျူလောက်လုံးပြည့်စုံတော်မူပါ비ထသောအဘိကန္တဗလိနလက္ခဏတိတာနုပြီရှင်မီတို့ပြီနုလိနုပြုရှင်သောကကြီးညိုွယ်လိရှိတော်မူပါ비ထသောဝန္နနေယလူမင်းနာမင်းပြမမင်းတို့ဝစဉ်ဥဒ္ဒရှိနေခိုက်သည်ကိုခန္ဓာတိကျေးဇူးအရံဆက်ယူသောဂုံထုတို့ပြီချီကျူလောက်လုံးပြည့်စုံတော်မူပါ비ထသောဒါမုန်နေနာအာဂါရိကသတိပြာမုနိငါသည်ဥပ္ပယပါရမီသုံးလူစေဖြစ်တော်မူသောထိုဘုရားရှင်ကိုရောမြတ်ကြီးကိုအဟံသူရောသူမြတ်လူမင်းသားတို့ကျေနပ်မြော်ဘုရားတပည့်တော်သည်နမမိမင်္ဂလာသရဏလည်းဥစား၌ကြည်သွားကိုယောဘူဇောမြတ်နိုးကိုတို့၏ရှိခိုးနေပါ၏ရှင်ဗျာအယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုသမုတ်အကျုံနှုတ်တို့သည်နမမမင်္ဂလာသရဏလည်းဥစား၌ကြည်သွားကိုယောဘူဇောမြတ်နိုးကိုတို့၏ရှိခိုးနေကြပါကုန်၏ရှင်ဗျာဣမိနာဗုဒ္ဓဗနာမိနာဤသို့ဘုရားရှင်အရှိကိုကြောင့်တည်ဥသောဗနာမကုသိုလ်စေရနာကြောင့်မိမောင်သိငင်အောင်ကျွတ်တင်အောင်မြန်မြော်ဘုရားတပည့်တော်ဤဘုရားမင်္ဂလာအောင်ရန်ငယ်ဆောင်အောင်စုတောင်းသည့်အောင်ကြောင်းစင်ကအောင်မင်္ဂလာသည်ဘဝတူမြေကြီးလက်ခမလွဲလတ်သူဆက်ဆမသွေအမှန်မင်းဖြစ်ပါစေတည်းတည်းဣမိနဗုဒ္ဓဗနာမိနဤသို့ဘုရားရှင်အရှိကိုကြောင့်တည်းသောဗနာမကုသိုလ်စေရနာကြောင့်မ
ဟောဓမ္မကံဘိမြုခပဲရံမြုစေတီအောင်ပွဲလူလာတင်းတော်စင်ပြိဒါဘောင်းတို့ဤဆရာမင်္ဂလာအောင်ခြင်းကြည်စွာသူရကားရဲ့ရာပြန်စင်စစ်နေလိုပွင့်ရဲ့အောင်ခွင့်အောင်လာအောင်ပါအောင်ဤအောင်စီမင်္ဂလာအောင်ရအောင်ကြောင့်အစုံမြမင်္ဂလာဘောင်းသည်ဘဝတုညေကြီးလက်ခမလွယ်လာသူဆက်ဆက်မသွေအမှန်မင်းဖြစ်ပါစေတည်း ဘုရင်တို့ဝေယဝိဇ္ဇနှင့်တရားရာဆိုတဲ့တရားကိုမဟောမီမနာမီပန်ရှင်ဖြစ်တော်မူသောစေနရသုံးလောကထောတာသာဝိညုမြတ်စွာဘုရားရှင်ကိုရမရကြီးကိုပထမဆုံးဣတိပိရဏမိဂရအောင်တော်သူကြပြီတော့ဣဇဝေကေငါ့ကိုအမှုရှိတဲ့နတ်မြတ်မှာအပေါင်းတို့ကတရားဥစမင်းဆက်ကြဟောတော်မူတဲ့ပုံတော်ဂုဏ်တော်ကိုအာယုယူရှိခိုးကြည့်ညို့ပြီတော့ ဝေယဝိဇ္ဇနှင့်တရားရာဆိုတဲ့တရားကိုဟောကြားနာကြားသူဆိုတော့ဒီတရားတော်ကိုဘုန်းတော်၆ပါးသခင်တရားမင်းပြင်ဘုရားရှင်ကိုရမရကြီးပဲပိဒါနဘေလောကမှာသရင်သုံးတော်မူစဉ်ဘေပုဂ္ဂိုလ်ကိုအကြောင်းပြုတော့ဟောကြားတော်မူတာလေဘုရင်တို့အခါတော်မှာဘုန်းတော်၆ပါးသခင်တရားမင်းပြင်ဘုရားရှင်ကိုရမရကြီးတာဝတိပြီဇေတွန်ကျောင်းတော်မှာသရင်သုံးတော်မူပါတယ်ဘုရားရှင်ကိုရမရတာဝတိပြီတပြည့်တည်းမှာကိုပဲဘုရင်တို့20
ဒီတဲ့ငါးပါးရှိတဲ့ထက်ကတာဝတိပြည်တပြည်ထဲမှာ25နဲ့9ဝတိုင်နေတရင်တော့အဲဒီတာဝတိပြည်တပြည်ထဲမှာတရင်3ညာတော့လည်းပဲဇေတွန်ကျောင်းတိုက်တိုက်ထဲမှာကိုက6ဝတိုင်တော့မှာလေဝိဒါကကျောင်းမှာကြီးဆောက်လုပ်တဲ့ပုဗ္ဗယုံကျောင်းမှာက6ဝတိုင်တော့မှာလေတရားရှင်ကိုယ်တော်မြတ်တာဝတိပြည်ဇေတွန်ကျောင်းတော်မှာတရင်3 တာဝတိပြည်တပြည်ထဲမှာ25ဝါတရင်3တော့ဇေတွန်ကျောင်းမှာ19ဝါပုဗ္ဗံကျောင်းမှာ6ဝါဒါပဲလို့မရရှိကုရမြတ်ကြီးသည်ပြည်တွေအများကြီးရှိပါရဲ့တာနဲ့မြို့တွေအများကြီးရှိပါရဲ့တာနဲ့ဒီတာဝတိပြည်မှာပဲအများဆုံးတရင်3နေပြီကျွတ်တန်းဝင်တဲ့တရဝါတွေတာဝတိပြည်မှာများလို့ဘယ်လောက်တောင်များလေမေလို့ရှိရင်တာဝတိပြည်မှာမြတ်စွာဘုရားလက်ထက်တုန်းကလူခုနှစ်ကလေးရှိတယ် ငါးဂရီရိယာပုဂ္ဂိုလ်ဖြစ်ကြခေါနဂရီမှာငါးဂရီရိယာပုဂ္ဂိုလ်ဆိုတော့အရိယာနဲ့ပုထုဇဉ်ဘယ်သူပါများလဲကွာအရိယာပါဗျာအရိယာပုဂ္ဂိုလ်ကငါးဂရီပုထုဇဉ်ပုဂ္ဂိုလ်ကနဂရီပဲရှိအဲ့ဒီပုထုဇဉ်ပုဂ္ဂိုလ်နဂရီကိုတစ်ခါသုံးပုံပုံလိုက်ပါဦးနဲ့သုံးပုံပုံလိုက်လို့ရှိရင်သုံးပုံပုံနှစ်ပုံကကလျာဏပုထုဇဉ်ဒီတစ်ပုံပဲအန္တပုထုဇဉ်ဆိုတာရှိ အဲ့တော့ပုရုဇင်ကိုခေါ်ရင်ပုရုဇင်ကအန္တပုရုဇင်အကံပုရုဇင်ကတမျိုးကလျာဏပုရုဇင်အသေးလေးမှညာပညာရှိတဲ်ပုရုဇင်ကတမျိုးလို့ပုရုဇင်နှစ်မျိုးရှိအန္တပုရုဇင်ဆိုတာကစုကြည်ခန္ဓာအာယရဏအာယရဏဓာတ်စုမြတွင်မြတ်မဝင်ခေါ်တွင်အန္တပုရုဇင် ခန္ဓာအာယတနာခန္ဓာအာယတနာဓာတ်စုမြတွင်ဓာတ်စုမြတွင်ညံမဝင်ဓာတ်စုမြတွင်ဓာတ်စုမြတွင်ညံမဝင်ဓာတ်စုမြတွင်ညံမဝင်ဟောတွင်အန္တပုရုဇင်ဟောတွင်အန္တပုရုဇင်ဒီတရားကခန္ဓာပဲဒီတရားကအာယတနာပဲ ဒီတရားကဓာတ်ပဲဆိုပြီးတော့ခန္ဓာတရားလည်းမသိအာယတနာတရားလည်းမသိဓာတ်တရားလည်းမသိပုဂ္ဂိုလ်ပဲတရားပါပဲငါပဲသူပဲယောက်ျားပဲမိန်းမပဲလို့အထင်လွဲပဲတော့အစွဲကြီးဆွဲပဲတော့အာယတမီစီဝိုင်းလောကကြီးယာယီယွာကြီးတွေနဲ့အချိန်ကုန်နေတဲ့ပုဂ္ဂိုလ်တတ္တဝါတွေကိုအန္တပုရုဇင်လို့ခေါ်တယ်အကံပုရုဇင်လို့ခေါ်တယ်။ကောင်းရသုဂတိကိုရောက်ဖို့မလွယ်ဘူးဒီပုဂ္ဂိုလ်ကြီး နာရကဆိုကြည်ခန္ဓာအာယတနာဓာတ်စုမြတွင်ရှုညာဝင်ခေါ်တွင်ကလျာဏပုရုဇင်အနာအာယတနာဓာတ်စုမြတွင်ရှုညာဝင်ခေါ်တွင်ကလျာဏပုရုဇင်ခန္ဓာအာယတနာ ဓာတ်စုမြတွင်ရှုညာဝင်
Odwin Gliana Buddhism. Didiaga Kanabe, Didiaga Ironabe, Didiaga Dabi Lu. Kanadea Ironadea Dadia Dibu. Erabaino Naja moving the tea, Atom moving the tea. Hello, Jenny Bama Diari, Najalu. Kanadiari, Jenny Bama Najalu. Ironadiari, Jenny Bama Najalu. Dadiari, Jenny Bama Najalu. Hello, Naja Mada, Shuwa Atom Nidhi, Yogi Boguri. ဒေါတာဗံဖြစ်ပလာမဖြစ်သေးဘူးတက္ကရာကအနာဂံယန္တာပုဂ္ဂိုလ်ဖြစ်ပလာမဖြစ်သေးဘူးဒါပေမဲ့တရားတွေတော့အကျဉ်းကြီးနာဘူးတဲ့ကြားဘူးတဲ့အထုတ်ဘူးတဲ့အနာပဲအေရနာပဲဓာပဲလို့တော့နာကြတဲ့ညာအထုတ်ဘူးတဲ့ညာနေတော့ပြီနေကြတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုကလျာဏဘုဒ္ဓရှင်လို့ခေါ်တယ်အဲ့ဒါတောင်းတပြီမှာကြီးလိုက်မယ်ဆိုလို့ရှိရင်အရိယပုဂ္ဂိုလ်တွေကဒေါတာဗံတက္
ကလျာဏဘုဒ္ဓရှင်ပုဂ္ဂိုလ်ဒီကလျာဏဘုဒ္ဓရှင်ပုဂ္ဂိုလ်ဆိုတာကုခေလို့နားလည်အောင်ပြောရင်တရားကိုအကျဉ်းချင်းနာကြမှသာရှုပွားအားထုတ်ပြီးတော့သောတာပန်အဖြစ်မရောက်သေးတဲ့ပုဂ္ဂိုလ်မျိုးကိုကလျာဏဘုဒ္ဓရှင်ပုဂ္ဂိုလ်လို့ခေါ်ရည်ဆိုတာတောင်းတပြီးကြည်လိုက်မယ်ဆိုလူခုနှစ်ကြီးဒီမှာငါးကရိယာရိယပုဂ္ဂိုလ်ဒီဇာနဲ့နှစ်ကရိကိုသုံးမပုံသုံးမပုံနှစ်ပုံ
ကိုယ်ကြီးကျန်တာတွေကအဲ့လောက်အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတို့ကတရင်သုံးနေဆိုတာဘာကြည့်တရင်သုံးနာလေဆိုတော့ကြွတန်းဝင်မဲ့ပုဂ္ဂိုလ်တတ္တဝါကြည့်ပြီးတော့တရင်သုံးနေပုဂ္ဂိုလ်တတ္တဝါအရှင်တန်းကိုကြည့်တရင်သုံးနာဟုတ်ကြွတန်းဝင်မဲ့တတ္တဝါညာရကြွတန်းဝင်မဲ့တတ္တဝါရှေ့ရမှာတရင်သုံးနေဆိုတော့တာဝတိကြည့်လောက်ကြွတန်းဝင်တဲ့ပုဂ္ဂိုလ်ဟာအဲ့
လို့အဲ့လိုသဘောပေါက်တာအဲ့တော့မြတ်စွာဘုရားသတင်းသုံးတော့ဘုရင်တို့ပုဗ္ဗာယုံเจ้าမှာရံခါသတင်းသုံးအခုဇေတွန်เจ้าမှာရံခါသတင်းသုံးလို့ဇေတွန်เจ้าမှာပဲသတင်းသုံးများတယ်သတင်းသုံးများတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီတောက်တိပြည်ကပြုစုတဲ့ပုဂ္ဂိုလ်တွေမှာအထင်ရှားပြုစုနေတဲ့ပုဂ္ဂိုလ်နှစ်ဦးကဇေတွန်เจ้าဒါယကာကြီးအနာတပိန်တတိနဲ့ပုဗ္ဗာယုံเจ้าဒါယကာမကြီးဝိသကာเจ้าအမတို့သူတို့နှစ်ဦးကအထင်ရှားပြုစုကြဇေတွန်ကျောင်းတကအနာတပိန်သတိကြီးနဲ့ပတ်သက်လို့ပြောမယ်ဆိုလို့စီပထမအဦးဆုံးမြတ်စွာဘုရားကိုဇေတွန်ကျောင်းတကအနာတပိန်သတိကြီးဖူးရပထမအဦးဆုံးတရားကိုနာရဒီချိန်မဲ့ဘုရားဖူးရတယ်ဒီချိန်မဲ့တရားနာရတယ်သောတာပန်ပုဂ္ဂိုလ်ဖြစ်သွားသောတာပန်ပုဂ္ဂိုလ်ဖြစ်တဲ့နဲ့တပြင်းနဲ့တည်းမြတ်စွာဘုရားကိုရှောက်ပေါ်လို့ကြည့်မြတ်စွာဘုရားတရားတပည့်တော်ဒီဘုရားနဲ့လည်းကင်းပြတော့မနေနိုင်တော့ပါဘုရားတရားနဲ့လည်းကင်းပြတော့မနေနိုင်တော့ပါဘုရားသံဃာတော်ရှင်မြတ်ပေါင်းအရှင်ကောင်းတွေလည်းကင်းပြတော့မနေနိုင်တော့ပါဘုရားမြတ်စွာဘုရားဘုရားတပည့်တော်တို့သာဝတိပြည်တို့ကြွတော်မူပါဗျာမြတ်စွာဘုရားနေတဲ့ကသံဃာတော်ရှင်မြတ်တွေတို့ဘုရားတပည့်တော်ကြောင်းဆောက်ပတ်လှူဒန်းခြင်းပါလေလို့မြတ်စွာဘုရားကိုသောတာပန်ဖြစ်တဲ့တဲ့တပြိုင်နေတဲ့အဲ့ဒါနာရမီတရေကြီးလျှောက်ပေါ်သောတာပန်ပုဂ္ဂိုလ်ဆိုတာဘုရားတရားသံဃာယရဏ၃ပါးနဲ့ကင်းပြတော့မနေနိုင်ဘူးရှင်းရှင်းပြောရင်တရားရတဲ့ပုဂ္ဂိုလ်သည်တရားနဲ့ကင်းပြတော့နေနိုင်လားမနေနိုင်ဘူးတဲ့ဘုရားနဲ့လည်းကင်းမနေနိုင်ဘူးတန်ခါနဲ့လည်းကင်းမနေနိုင်ဘူးတဲ့ယောဂီတို့ကြတော့ဘုရားတရားတန်ခါနဲ့ကင်းနေလို့မရဘူးလားရပါတယ်ရတာပေါ့ကင်းလေကောင်းလေကင်းလေကောင်းသူတို့ကြတော့ဆရာဝေတရားဝေတန်ခါဝေလေကောင်းလေအဲ့ကောင်းကြီးအဲ့ရစားကောင်းကြီးစားရဟုတ်ပြီလားသူတို့လည်းလာဖြစ်တယ်သောတာပန်ပုဂ္ဂိုလ်ကြတော့ကြည့်ဟိုမှာအရိယသာဝကဤပိယဓမ္မသဝနာတဲ့ယောဂီတွေမကြွားနဲ့ဟုတ်ပြီလားအရိယသာဝကကအရိယသာဝကအရိယသာဝကကြီးပြိယဓမ္မသဝနာအရိယသာဝကတို့ကတရားနာမှုကိုချင့်မြတ်လို့တွေတရားကိုချင့်မြတ်လို့တွေတရားလည်းချင့်မြတ်လို့တွေတန်ခါလည်းချင့်မြတ်လို့တွေဟုတ်ပြီလားမှန်ပါဗျာအဲဒီရောက်ဝိသကเจ้าမကြီးတို့အခုအနာတပိန်တထေးတို့ကသောတပန်ပုဂ္ဂိုလ်ကြီးတရားနဲ့ကင်းနေလို့မရဘူးတရားနဲ့ကင်းနေလို့မရတန်ခါနဲ့ကင်းနေလို့မရဘူးသူတို့မှာကဗုဒ္ဓေအဝိဇ္ဇပတာရိဏတမန္နာကတော်ခင်ဗျားအပေါ်မှာမတုံမလုတ်သက်ဝင်ကြီးညိုတယ်။တရားအပေါ်မှာမတုံမလုတ်သက်ဝင်ကြီးညိုတယ်။သံဃာအပေါ်မှာလည်းမတုံမလုတ်သက်ဝင်ကြီးညိုတယ်။အရိယကန္တသီလလို့ခေါ်တဲ့၅ပါးသီလအပေါ်မှာလည်းသူတို့ကအသက်နဲ့လဲပြီးတော့သီလကိုချင့်မြတ်နိုးတယ်။အဲဒါယောဂီတို့နဲ့တူလား။မတူပါဘူး။တူဘူး။
เออมีมีโรมาอะไรยี่เช่นนี้ไม่ใช่หรือฮะอะไรยี่เช่นนี้ไม่ใช่หรือเออวิธากาเจ้ามาจีโรนารมีตุเรจีโรนารมีตุเรจีโรสิเออตอนนั้นมาเชิดอันนั้นจะเป็นเนี่ยเดี๋ยวมีสาวพยาก็เออลูกสาวดอกมีสาวพยาก็พามีชีเลสโรมีสาวพยาก็ตุยมูลังเงินนั้นมีกูขอดูดาดาลูกขอดอันนั้นจะเป็นลูกมึงขอดูดาดาตัวมีอาชีพกูเรามีดูกาได้สิ่งยิ่งเด่นเนี่ยมาไม่เลี้ยวเลยทำไมไม่ใช่เลย อาเมียสาวพยาบาลีบีโรตีบาบีพยาตอนเด็กบ้านเบาบุตีบาบีพยาสวีดามาดาวชีบีพยานาบีโรมาโยเนยวานเนมวยเลมวยลงเนมันนี่เลมันนี่ลงเนลูเชนเลเบมโยเชเดแม่เชนเลนี่เนเรแต่ช่วงเด็กอาเดียดูดาอเมริเชนิมเลดองดิมขันเนมุลาลูกโยจาริอามาเดียดูดาไปโนยาวเอ็งการเรมาโกเรแม่เชนนี่เนเรเจ้าเนียชีอาเมลูสระเอ็งการเรมาตีจับบาบีบาจี อ่ะตอนนั้นเลยมวยเลยมวยลงยาบุไม่ดีเลยมวยนี่ลงยาบุไปโน่ลูเชนเลยไม่ยอมเชียบุอีสิเลบาลเลยยาลอยยาเม่ไม่เชื่อเลยนี่นี่ยาเม่สุดเลยนี่ยามยูเอร่าไล่ไปรอเชียร์รอเสด็จมินได้อุ่นจีบุด้วยเลยครับเอร่าบุเวเวอร์มาพยายามกุลมีจีด้วยพยายามกุลมีเลยตั้งราชมีบ้างเชียงเงาเลยด้วยเอร่าจังสาวเสด็จมินได้อุ่นเนี่ยมาสาวเชียงยาวเสด็จวันน่ะเสด็จวันลูกขอร่า เสด็จวันนั้นเสด็จเสด็จมินได้วันนั้นจระอุ่นเสด็จมินได้อุ่นถ้าที่เวชีละเสด็จเจ้ามีสาวพี่เลยส่วนยาสาวพี่เนี่ยตั้งอะไรเช่นเนี่ยดีเป็นไปหรอมาหน้าเดือนตุลาคมปีสุดลงจุ้ยลงว่าสีว่ามีชาดอกบุ้งเด็กพยายามเตะยาตั้งอะไรจระนาโตมามาเถอะว่าจะช้ากูเลยเว้ยจระนาสูเรอมาลงว่ามีชีดอกบุ้งเอวิธีการเจ้ามาอยู่เลยที่ใดเนี่ย ไปโนซีว่าชามุมเลิกดอกบุ้งเด็กพยายามเตะยาตั้งอะไรจระนาโตมามาเถอะว่าจะช้าอยารีว่ามาเลยจระนาสูเรอมาสูรามีชีดอกบุ้งพยายามจระนาเตะยาจระนาตั้งอะไรจระนามาเถอะว่ากูกูอยากเลือดรู้มามีชีดอกบุ้งพยายามจระนากูตาเล่กูกูเตะยาจระนากูตาเล่กูกูตั้งอะไรจระนากูตาเล่กูกูจระนาโตมาบัดมากูกูอยากรู้มาชีดีละ ชีวาเบียอากูเกิดเจ้าหนุ่มเลยตัวจาระเบียดเลยตัวจาระอุปสรรคเลยน่าจะเบียดเลยน่าจะเบียดเลยอารมณ์จะเอ็มมาเลยกูกูอยากเรียนทุกคนยังไงชอบกูนี่นะพยายามจะมาชอบกูนี่นะมีอยู่ละชีวาเบียอะไรมั่งกูมีพยายามจะมาเลยชอบกูเอ็งเนี่ยมาเลยชอบกูนี่ละเบียดูดีมีอะไรกูกงชีกูกูอุชากูกูนี่จาระเบียดยอดเราเดียดมาเบียยอกีเบียดยอดเราเบียนารมินทรีย์เอ็มมาเอลูชีดีละชีวาเบียอาม่ามีชีบูพยายามจะมาเรียนนัดต้องมาเรามากูกูอยากพามาม
ตางาတော်ဘောင်း2000ကိုပြုစုလုပ်ကြွေးတယ်ဘယ်2000လဲ2000ပါဗျာ2000တောင်းဆိုတာနေလားနေပါမနေဘူးပြီးတော့မှဘုရားစွာဘုရားလက်ရံခါကြွတယ်ဘုရားစွာဘုရားမကြွရင်လည်းရှင်သာရိပုတ္တရှင်မောဂ္ဂလံစကြည့်တယ်ရဟန္တာရှင်မြတ်ဒီဦးစီးကိုတော့ကြွတယ်တางาတော်ဘောင်း2000အဲ့လိုပါဝိဒါကကြောင်းမှကြီးအိမ်မှာလည်း၄၀၄၀တางาတော်ဘောင်း2000 ဘာကြီးနော်လမ်းဘေးလမ်းစုံလမ်းကွာလမ်းလေးမှာပါတူးထားတဲ့ရေတွင်းရေကန်နဲ့တူးတယ်လမ်းစုံလမ်းကွာလမ်းလေးမှာပါတူးထားတဲ့ရေတွင်းရေကန်ကိုဘယ်သူမဆိုမတောက်ရဲဘူးလားတောက်ရဲပါခင်ဗျာမတုံရဲဘူးလားတုံရဲပါခင်ဗျာမချိုးရဲဘူးလားချိုးရဲပါခင်ဗျာအဲ့ဒါလိုပဲတဲ့ဘာကြီးနော်အနာတဘေးတရေကြီးအိမ်နဲ့ဝိဒါကကြောင်းမှကြီးတို့အိမ်မှာရှိတဲ့ ပြည်စည်းပြည်စည်းရတွေကိုယဟန်တန်ကအားလုံးမှာအကုန်လုံးရေရေတင်းတင်းပဲသုံးရေးတွေဟဲ့လားစားသုံးရေးတွေအလူခံရေးတွေအဲ့ဒါရေတွင်းရေကတပ်ဖွဲ့သူတို့အိမ်ကလမ်းစုံလမ်းကလမ်းလေးမှာတူးထားတဲ့ရေတွင်းရေကတပ်ဖွဲ့တဲ့ဝိဒါကကြောင်းမှကြီးတို့အနာတဘင်တတိကြီးတို့ကလည်းပဲဒီတောင်ကြောင်းနဲ့ပုဂ္ဂံကြောင်းနှစ်ကြောင်းမှရှိကြတဲ့မြတ်စွာဘုရားအမှုကြီးတဲ့သံဃာတော်ရှင်မြတ်တွေအမိအရာအဖအရာမ
ဒီအမိအဖအရာမှာမြတ်စွာဘုရားအမှုကြီးတဲ့တန်ခါရရှင်မြတ်တွေရဲ့အမိအဖအရာမှာတီးပြီးတော့ပြုစုလုပ်ကြွေးတယ်ဆိုတော့မြတ်စွာဘုရားတပါးရဲ့အပေါ်မှာဒီလိုစိတ်ထားတာလားမဟုတ်ပါဘူးခင်ဗျာတရားလုံးမြတ်စွာဘုရားအမှုကြီးတဲ့ကြောင်းတဲ့ကြောင်းလုံးမှာရှိတဲ့တန်ခါအားလုံးအပေါ်မှာအမိ ဒီလိုရဝိဒကကြောင်းမှာကြီးလို့ရအတွဲကိုပြောမယ်ဆိုရင်ဘုရင်တို့ပြိဿတွေကြားဘူးနေကြတဲ့ရှင်ဒီလီရဲ့မေတော်သုတ်ပဝါဒနောက်ပြီးတော့မှဘုရင်တို့သုတ်ပြရဆိုတဲ့အမျိုးသမီးတယောက်ရှိတယ်
အမျိုးသမီးနာမည်ကတုတ်ပိယာတုတ်ပဝါသာဝိတာခာအဲသူတို့ကအတွေ့ပဲကျောင်းသွားလဲအတူတူဖះသွားလဲအတူတူသူတို့ပြုစုပုံလုပ်ကြည့်ပုံများဘယ်လောက်များအာဟုတ်စရာကောင်းလဲဆိုတနေ့အဲဝိတာကကျောင်းမှာကြီးတုတ်ပိယာခေါင်းကတုတ်ပဝါသာတို့ကျောင်းရောက်တယ်ဆိုလို့ရှိရင်ဆိုပါတော့ဖះဖူပိတရားနာပြီလို့ရှိရင်အိမ်ချက်ချင်းမပြန်သေးဘူးကျောင်းထဲမှာရှိတဲ့ကျောင်းတက်ကကျောင်းပေါ်တက်ကြတော့မှ ဘယ်ကိုရင်နေမကောင်းထိုင်မသာရှိပါသလဲဖေဟာဘယ်ဦးစင်းနေမကောင်းထိုင်မသာရှိပါသလဲဖေဟာဘယ်ဦးစင်းအတွက်တပည့်တော်တို့ဘာလုပ်ပေးရပါမလဲဖေဟာဘယ်ကိုရင်အတွက်တပည့်တော်တို့ဘာလုပ်ပေးရပါမလဲဖေဟာအဲ့လားနေမကောင်းအတွက်ဘာဆွမ်းပို့ပေးရမလဲဟဲ့လားဘာဆေးပို့ပေးရပါမလဲဖေဟာလို့တရားဝင်တရားထွေအဲ့ဒီနေမကောင်းထိုင်မသာရှိနေကြတဲ့ကိုယ်ဦးစင်းနေကိုလက်ပတ်ပဲတော့မေးစံပြီးတော့မှလိုအပ်
ตะวีดาคายตุบิยาเยตุบวาตาเยไอ้หลุจ้องเสยจีนเนี่ยกูรอตะบะดัชโชนี่แหละกูรอตะบะเนี่ยตั้วไปแล้วตุ้ยตั้วดิได้จีนก็จ้ะတော့อาชิเมยบาพี่นี่บาตะเลยอ่าวันช่อลูกตะกะมาจีอ่าอาชิเมยเนี่ยตะบี้တော့บาลุกไปยามเลยเปียตุบิยากะมีတော့อะดาสุบยุคคลิพงไปจีนนี่อ่ายาสีบาเมอาชิเมยสุบรอมาเปลี่ยนตั้ว အင်းများသားတဲ့ချင်းကကြတော့အင်းတွေကလည်းဥပုံနေဖြစ်တော့ဒီနေ့ကဈေးထဲမှာအသားတွေငါတွေကဘာမှမရအိမ်မှာရှိတဲ့အမျိုးသမီးသွားပြီးတော့ဈေးထဲမှာအသားတွေငါတွေဝယ်ခိုင်းတော့ဘာသာဘာငါမှမရဘူးကိုကိုတော်ကလည်းအသားဆုပ်ပြုတ်ဖုံးပေးခြင်းနေဆိုတော့ဈေးထဲမှာအသားတွေငါတွေကလည်းမရတော့တုတ်ပြရစဉ်းစားဖို့ကြည်အောင်တန်ခါတော်ရှင်များနေမကောင်းထိုင်မိတာရှိနေအသားဆုပ်ပြုတ်ဖုံးပေးခြင်းနေဈေးထဲမှာလည်းဘာ
ตัวเตะไปတော့ပြန်အောင်ရင်လည်းမူနိုင်တယ်။နောက်ပြန်အောင်မူရင်လည်းဒေလောက်တဲ့အနာရောဂါရင်လည်းတိုးတက်နိုင်တယ်။အဲဒါဤတန်ကားရှင်မြတ်အနာရောဂါတိုးတက်လို့တော့မဖြစ်ဘူး။ရာနာမူလို့တော့မဖြစ်ဘူးဆိုပြီးတော့မှအဲဒါအင်းကအမျိုးသမီးကိုသွားဆံဆိုတော့မှမိဘကြောင့်နေမှာဒါလီတာယူခိုင်း။ဒါလီတာယူခိုင်းမှလည်းအင်းနဲ့သွားပြီးတော့မှအဲဒါသူ့ပေါင်သားကိုစားလောက်အောင်အဲဒါကိုရောတပါအတွက်အသားဆုပ်ပြုတ
အဲ့ဒီအသာဆုပ်ပြုတ်ကိုအဲ့ဒီအသာကိုဆုပ်ပြုတ်လုပ်ပြီးတော့အဲ့ဒီကိုယ်တော်ကိုကတ်လိုက်အဲ့ဒါဆာလာတော်လာအဝိုင်းနဲ့ပြိဒါဒီအသာဆုပ်ပြုတ်လုတ်ထားပြီးဆိုတော့အဲ့ဒါသူထလို့ရအောင်မလားမရပါဘူးပေါင်းသားကိုဖလီထားတာနော်မှန်ပါဘူးအဲ့ဒါအမျိုးသမီးကိုအသာဆုပ်ပြုတ်လုတ်ခိုင်းတော့အမျိုးသမီးလည်းအဲ့ဒါကိုအသာဆုပ်ပြုတ်လုတ်အသာဆုပ်ပြုတ်လုတ်ပြီးတဲ့အချိန်
เอ้อไอ้ที่เจ้ามาตุ๊ยอกจาก็ไม่สิตุ๊ยอกจานําเมก็แลตบปี้อ่ะตุ๊นําเมก็ตบปี้อ่ะยี้จาบาดาเนี่ยไม่บาดาดาเว้ยกว่าเลยเอ้อမျိုးกองตาไม่อยากจาก็ตะชาตัวนี้တော့เปลี่ยนล่ะတော့ตบปี้อ่ะเบยตัวตะเลยสรว่าหานี่ไม่กล้าเบยน่ะนี่ไม่กล้าแล้วคนนั้นก็တော့อกางีกูเบยลุเบยลุนี่ไม่กล้าน่ะเลยสรว่ามาเอ้อตุ๊ยงาอမျိုးทีมีก็ดีโลดีโลเจ้ามากูรอตะบ้านี่ไม่กล้าทําเมตาพี่อะตาสุบยุพ้องไปจริงเลยสรไอ้นี่กูรอด้วยอะตาสุบยุพ้องไปกูอ่ะသေးတယ်မှာအသားငါသွားဝယ်တော့မရလို့အဲ့ဒါသူ့ပေါင်သားကိုစီးပြီးတော့မှအဲ့ဒါအသားဆုပ်ပြုတ်လုပ်ပြီးတော့ကတ်တယ်အဲ့တော့အမျိုးကောင်းသားကလည်းဝမ်းသာလိုက်တာအစီရိယဝတ္တဘောအဘုဒ္ဓဝတ္တဘောအချင်းတို့လောကမှာမဖြစ်ဘူးတဲ့သဘောတည်းဖြစ်ပါပြီသာတကားလက်ပြည့်တီးပြီးတော့အန်ရှိပဲရှိပါပြီသာတော့လောကမှာမဖြစ်ဘူးတဲ့သဘောတည်းဖြစ်ပါပြီသာတကားဒီသုတ်ကိယဥပါတိကာမတိအသားကိုလီးပြီးတော့မှလူရဲတယ်ဆိုလို့စီသူမလူရဲတယ်ဆိုတဲ့ပစ္စည်းမရှိပဲဗမာစီတော်မှလေအားလုံးအကုန်လုံးသူလူရဲတော့ဒီသာလင်ဒီအချင်းတို့လက်ရှိတီးပြီးတော့အန်ရှိွဲရှိပါပြီသွားအချင်းတို့လောကမှာမဖြစ်ဘူးတဲ့သဘောတည်းဖြစ်ပါပြီသွားဝန္တာအာယတပိတိသောမနာတဖြစ်ပြီးတော့မှတခါတည်းမြတ်စွာဘုရားအမှုရှိတဲ့တန်ဃာတွေသွားပြီးတော့ပြင်မြတ်စွာဘုရားမနေ့ပြန်ကြလို့ဒီမြတ်စွာဘုရားနေ့တော့တန်ဃာအားလုံးဆုံးမပြီးကြွလုံးပါဘုရားအဲ့ဒါဆုံးမပြီးသွားပြီးတော့ပြင်ဒီတော့မြတ်စွာဘုရားအမှုကြီးတဲ့သံဃာတော်ရှင်မြတ်ဒီအဲ့ဒါကြွလာတော့ဒီကသုတ်ပိယကအဲ့ရတဲ့ကမထနိုင်ဘူးပေါင်သားကိုဟလာတယောက်စာဘုံပေးလို့ရောက်အောင်အဲ့ဒါလှီးထားတော့အဲ့ဒါမလာနိုင်တော့မြတ်စွာဘုရားကတိတယ်ဒီအကြောင်းကို
အဲ့ဒါသုတ်ပြီးရဖေသွားလေလို့ပြတ်စွာဘုရားကတိရတန်းနဲ့မေးတယ်ဗုဒ္ဓနာမဇာနန္တာဘိပု္ပ္ပံတိဗုဒ္ဓနာမသစ္စာ၄ပါးတရားသိမြင်ဘုရားရှင်ဘုရားမြတ်ကြီးတို့ဒီကဇာနန္တာဘိသိမြင်တိပါတော်လဲပု္ပ္ပံတိမေးတော်မူကြကုန်၏ဗုဒ္ဓဘိသစ္စာ၄ပါးတရားသိမြင်ဘုရားရှင်ဘုရားမြတ်ကြီးတို့ဒီကဇာနန္တာဘိသိမြင်တိပါတော်လဲနဗုဒ္ဓံတိတိလိုရင်းနဲ့မမေးကြကုန် ညဇောဘုရားရှင်ကိုယ်တော်မြတ်ကြီးတို့ကတိရတန်းနဲ့လည်းမေးတာရှိတယ်ဘာဖြစ်လို့တိရတန်းနဲ့မေးတာရှိလဲဆိုလို့ရှိရင်ခေါင်းကြီးတို့မေးတာကယံခံမေးတာကတရားဟောခြင်းလို့ယံခံမေးတာကတိတ်ခါဖို့ပညာချင်းလို့အဲ့ဒါဘာဖြစ်လို့မေးတာလဲဆိုလို့ရှိရင်တိတ်ခါဖို့ပညာချင်းလို့မေးသည်တဲ့အခုဒီမှာမေးတာကအဲ့ဒါသုတ်ပြရဖဲသွားလဲဆိုတော့မြတ်စွာဘုရားသုတ်ပြရမလာနိုင်ပါဗျာသွားခေါ်ကြည့်လို့မြတ်စွာ
ငါဘုရားရှင်ကုရမရကြီးကိုလာပြီးတော့ရှစ်ခိုးလောက်လေလို့အဲ့လိုပြောလိုက်တယ်တကယ်ကြီးကတော့တော့ဘုရားကလည်းသောတာပန်အမျိုးသမီးဆိုတော့မြတ်စွာဘုရားခေါ်နေတယ်ဆိုရင်နေပါလားမနေပါဘူးဗျာအာမြတ်စွာဘုရားကငါဘုရားရှင်ကုရမရကြီးကိုလာပြီးတော့ရှစ်ခိုးလဲလို့ပြောလိုက်တယ်တကယ်ကြီးနေသေးအဲ့ဒါငါဘုရားတော့ရှစ်ခိုးမယ်လို့ဆိုပြီးတော့ထားလဲထားလိုက်ပေါ့အနာလဲအတနုတက်ပြီးတော့ပျောက်သွားရောတရားစားသာလ
ဟုတ်ပြီလားမှန်ပါဗျာအဲ့တော့အမလီသူ့ယောက်ျားကလည်းအကြီးကျယ်ဝမ်းသာပိဋိသမဏတာဖြစ်မြတ်စွာဘုရားကိုလျှောက်တာမြတ်စွာဘုရားတို့ပြရမျိုးသမီးကအဲ့ဒါသူ့ဘောင်သားကိုလိပြီးတော့လူရဲတယ်ဆိုတော့သူမလူရဲတယ်ဆိုတော့ဘယ်မှာရှိအောင်မှာလဲဗျာဝမ်းရောက်ဝမ်းသာပိဋိသမဏတာဖြစ်စွာနေအဲ့ဒါမြတ်စွာဘုရားကိုလျှောက်အဲ့ဒါမှာမြတ်စွာဘုရားကတည်တဲ့ချိန်ကကြတော့အဲ့ဒီဟံကလည်းအဲ့
Then the others of your formation will be Yodala. Yobaribia. The others of your formation will be Yodala. Yobaribia. Having Yidobia Valley, Ludala, Lubaribia. Then the others of your go home with the lap, home with the lap. The readable that shoes up and home with the lap, madam, home with the lap, madam, home with the lap. Edaman, yes, of Yaga. A new yoga won't get ye, Bidoma. Era, Idan, Tinha, Madiba, Mabun Shumaba, Messenger Menet, Dindi, Ludago, Tinsari, Iginigan is up at a Ludago, Masayabu, Salusi, at a Tonazi, about Tinsi, Sunyas of Yajin, Edaman, Teka Boko, Kinjata. Lurebogu, Rigado, did another Adia Shilu, Adago Dalmavi, Era. Let leave it at Lujamavi, the side of Boko Gara, at a shoe was singing with a Siamese. Hobbida. Mama, Sade Boko Narabi Dri, Ima Levi, Tanga Natang Sunga, Tanga Narang Sungado, Tanga Rajim Yamiadu, Vidaga Jaumaji, Narabi Dri, Ima, Sumpong Biada, Emadandra, Meiji, Shidi, Pavilu Meiji, Shilisro, Vidaga Jaumaji, Narabi Dri, Yazam Yan, Tanga Rajim Yadi, Luzi Dago, Pombi Dadago, Druga, Deep, Tanga Rajim Yadi. Homey data go better to go to the Lurani. How we are? A Joe Luriga, Langarajimedi go to Pond or Pombu Zigini. Langarajimedi, Homey data go to a cheddar build a movement, a good chechen now to a cheddies, a little machine. She got a gavadu, got a melody, Langarajimedi, Pombu, got a la, Gusabu, got a la. A good with a gajang majido, another being the Sijidoga. Dangarajimedi, Pombi, Data, Kube, Yazaviani, Dangarajimedi, Pombi, Data, Kube, at a thinly of Yabada, Kube, Chebjogu, Pombi, Chebjogu, Kachinja, Yazaviani, Dangarajimeduha. Era Abadia, Wamban Data, Sony Hindu, at a sea danger, Pombi Jari, Elo Pombi Jaro, the Jarija Boguri, Ema, Yazaviani, Dangarajimedi.
并不是送给人家的。如果在路切进来的话，如果切的当然是没的路在过，如果没的当然是没的，对吗？碰壁不对吗？碰壁不对吗？没碰壁的人家的当然没的不切的没碰壁的人家的还要问他是不是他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 人家家的干嘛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 �ở đâu mà công công tây mà công công à đi sự là khá bị chỉ dù mà nhà bù và biết lời đấy rồi nhà giàu bây giờ đang ở trên nhà đi không mua bị trả lụ ai lụ cái gì khai trả đi à với đang ăn cháo mà chỉ được nào đây bên đây chỉ được làm được mà với áo với sao lụt chim mà xin mà chết được cái lụt xin à vẫn là ai ăn bị đau mà lụt đi cả là làm được rồi cả lụt đi cả là làm được phải trả được với đang ăn cháo mà chỉ được về tôi mà với áo với sao mà lâu nay nào đây bên thứ hai chỉ là tôi mà vui áo với sao mà lâu này nọ nào đây bên thứ hai chỉ cả bây giờ cô vui áo với sao không sống khăn là mấy lúc gì tôi thấy mấy cái gì mà hà tôi bắt đầu vui áo với sao không sống khăn à vui đa cái cháu mà chỉ cả bây giờ cô vui áo với sao không sống khăn là mấy lúc gì tôi mà nghĩ để nhà gì chỉ để ở đây nghĩ để nhà gì đấy cả bây giờ đã theo cái nghĩ đấy cả tôi già mà chỉ biết mà phải ăn theo đàng ngày là nào tôi mà ê là dù đi lý ra bữa đó, vui áo với sao lâu đã đó. Vì ta cái cháu mà giờ là tu mà, ta ấy nhìn lý đi học của, ê là vui áo với sao lâu khai nỉ. Ê là vui áo với sao lâu khai. Vì ta cái cháu mà gì cả, nhìn mà lý của vui áo với sao lâu khai. Nào đây bên đây lý gì cả, vậy nó mà hát tu bà đó vui áo với sao không sống lâu khai. Ê là vui áo với sao không sống lâu khai nó. Vui áo với sao lâu đi, sợ là cô này lên mà lâu áo là. Lâu này lên mà lâu áo là. ý yang gaja ra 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 vì vậy sao lâu trên này ăn được chứ mà bây giờ tôi bắt đầu xí khô, đang ở đây xem nhà đi xí khô, bây giờ chúng tôi nhà hỗ trợ để đi học của anh khan ha, bây giờ mới cho lâu trên này chúng ta đi bộ ra xem mà mọi người là mua gì đấy, đang ở đây xem nhà đi đi học của na lu, anh khan đi học là mình nay học là, anh khan vui vậy sao lại mình lâu học là, thì ăn được chứ nhà cái đó, bây giờ đi học thành gì, ăn lâu trên này đi học của mình bắt đầu thành, đi học ăn thâu.lâu lâu trên này lấy về tiền ăn thâu, à chơi ăn lấy rồi rồi tiền ăn nhà chính gia đó lấy về toàn bộ tiền ăn nhà lũ tử mà tiền ăn nhà quen lấy vui áo sao lâu để bốc lên mà phải ăn phụ quen lấy mới áo là, tiền ăn nhà quen lấy mới áo là, thì ài là vui áo sao lâu trên này lấy về tiền ăn thâu quen mới áo là, tiền ăn thâu quen giá đấy, vui áo sao lâu trên này lấy tiền ăn thâu quen giá đấy, đi ra lấy về, ăn được chứ mà ăn được lâu, bây giờ tiền ăn thâu quen giá đấy.ไอ้เจ้ามันเลยวิญญาณวิสัชน์สุดฮะไม่ได้พูดได้มโหกูวิญญาณวิสัชน์ก็ไม่อยากพูดอยากเล่าเขาบีละวิญญาณวิสัชน์เนี่ยไม่พูดไม่อยากเล่าอยากเลยสุดาก็เพราะอินทรีย์บอกไอ้จวนนี่ดาก็ตังการีประตูรีจวนนี่ดาอยากจะพยายามมุ่งชีวิตตังการีตังการีกูพูดมีอะไรจริงกามากรีตุรุยศีมากิลิดาเรมีเงี้ยอยู่ละเงี้ยอีเรเอเดียมาลุสุจิเมสิจันซาผู้มีนาลงจวนลาบาดีเมสิจันซาผู้มีนาลงจวนลาบาดีเมสิจันซาผู้มีนาลงจวนลาบาดีเมสิกูเลผู้มีจินพิจันซาไม่เชื่อเอาละเนี่ยสิมาไปโน่ดอบะดอตาโมหะดิ
ဖြစ်သေးလားမဖြစ်ပါဘုရားမြတ်စွာဘုရားနဲ့တန်ခါတော်ရှင်မြတ်တိဖူးမြင်ရတဲ့အဲ့ဒါမိမိမျက်စိကနေပြီးတော့လောဘလည်းငြိမ်းဒေါသလည်းငြိမ်းမောဟလည်းငြိမ်းငြိမ်းအေးလို့အဲ့ဒါမျက်စိကိုဖူးမြင်ခြင်းဖြင့်အဲ့ဒါတန်ခါရှင်ရည်ရည်မျက်စိကနေလောဘဒေါသမောဟတွေလည်းဖြစ်ခွင့်မရဘူးလောဘဒေါသမောဟတွေငြိမ်းအေးနေတယ်ရံခါကြတော့မြတ်စွာဘုရားအမှုရှိတဲ့တန်ခါရှင်မြတ်တိသွားပြတော့ဖူးမ
เอ้าเวียวิสาลุเตะอไคมาเลยเวียวิสาลุเวียวิสาลุนี่แหละเฉิงก็เลยเวียวิสากุฎุตระกุฎุเสียมโยเด้มาเวียวิสากุฎุสระไม่ป่าวล่ะป่าวครับเวียวิสากุฎุจีลุไอ้เวียวิสากุฎุลุนี่แหละเฉิงก็มาโลภโทสะโมหะมามนะฤทธิ์ผิดดีล่ะไม่ผิดหรอกครับผิดหรอกครับโลภโทสะโมหะมามนะฤทธิ์ใหญ่ลุเอ้าเดี๋ยวเตียนน่ะได้เฉิงก็จ้ะแล้วโลภโทสะโมหะมามนะฤทธิ์ไม่ใหญ่หูล่ะ ญาติพี่น้องทั้งหลายเราก็ตั้งกระชิเมติภูมิญาติพี่น้องโลภโทสะโมหะมามนะฤทธิ์ไม่ใหญ่หูล่ะใหญ่มากครับญาติพี่น้องทั้งหลายเราก็ตั้งกระชิเมติภูมิญาติพี่น้องโลภโทสะโมหะมามนะฤทธิ์ไม่ใหญ่หูล่ะใหญ่มากครับญาติพี่น้องทั้งหลายเราก็ตั้งกระชิเมติภูมิญาติพี่น้องโลภโทสะโมหะมามนะฤทธิ์ไม่ใหญ่หูล่ะใหญ่มากครับญาติพี่น้องทั้งหลายเราก็ตั้งกระชิเมติภูมิญาติพี่น้องโลภโทสะโมหะมามนะฤทธิ์ไม่ใหญ่หูล่ะใหญ่มากครับญาติพี่น้องทั้งหล
င်းပဲဟုတ်ပြီလားမှန်ပါဗျာကိုတကိုယ်လုံးနဲ့တန်းစားမစင်ဘူးလားစင်ပါတယ်ဗျာအေးအဲ့ဒါကိုတကိုယ်လုံးကိုလည်းတန်းစားစင်တာပဲသူကြီးဝေယဝိသာဝေယဝိသာကိုတန်းစားကိုတန်းစားလွန်စွာလှပသည်လွန်စွာလှပသည်ဝေယဝိသာဝေယဝိသာကိုတန်းစားကိုတန်းစားလွန်စွာလှပသည်လွန်စွာလှပသည်အဲ့ဒါတကူလုံးကိုဝေယဝိသလှုပ်ချင်းပြင်အဲ့ဒါတန်စာဆင်လိုက်တယ်ကုသိုလ်စိတ်တွေကြီးပဲဖြစ်နေတယ်အကုသိုလ်ဝင်ခွင့်ရသေးလားမရပါဘူးအကုသိုလ်ဝင်ခွင့်မရဘူးအဲ့တော့ရှုရပွားတဲ့အထုတ်တယ်ဆိုတာဘာမှဖြစ်ခဲ့ကြီးမဟုတ်ဘူးဘာရင်တော့မိနာသွားကလို့ရှိမပူဘူးလားပူပါဘူးပူရသည်ဘာတရားလဲရုပ်တရားပူရသည်ဘာတရားလဲရုပ်တရားပါဘူးမိလားရုပ်တရားလားရုပ်တရားပါဘူးရုပ်တရားလို့ရှုတာရေသွားကန်လို့ရှိမအေးဘူးလားအေးပါဘူးအေးဒါဒီဘာတရားလဲရုပ်တရားပဲအဲ့တော့ဝေယဝိဇ္ဇသမကမင်းနဲ့စောစောစီးရေကိုလည်းမကန်ရဘူးလားခံရပါတယ်ဗျာအေးရေအေးဒါရေကအေးဒါလိုက်ရုပ်တရားကအေးဒါလားရုပ်တရားကအေးပါဗျာရုပ်တရားပဲရေထဲကနေဆယ်လိုက်တဲ့အချိန်ကကြတော့တွေးသွားရုပ်တရားပဲအေးဒါလည်းရုပ်တရားနှွေးဒါလည်းရုပ်တရားရေသွားကန်တဲ့အေးသွားတဲ့ရုပ်တရားမိနသွားကတ်တဲ့အဲ့ဒါပူတဲ့ရုပ်တရားပဲအဲ့လိုရှုပြီးတဲ့အချိန်ကကြတော့ကဲမိမိတို့ဓမင်းချက်ဟင်းချက်ပြည့်သေးလားမပြတ်ပါဘူးရှုမှုပွားမှုအထုတ်မှုလည်းမဖြစ်ဘူးလားဖြစ်နေပါဗျာအဲ့လိုပဲရှုအဲ့လိုပဲဘာကြီးတို့ဝေယဝိဇ္ဇလှုပ်ခြင်းနဲ့တရကဖွတ်တယ်လျှော်တယ်ဖွတ်တယ်လျှော်တယ်မှာဖွတ်ခြင်းနာကနန္တရားဖွတ်တာကယုတ်တရားအဖွတ်လိုက်တဲ့အချိန်ကမှလက်ထဲမှာလာနာသွားတယ်ကျင်သွားတယ်တောင့်သွားတယ်တင်းသွားတယ်ယုတ်တရားတွေပဲလို့တတိထားပြီးတော့အတ္တိတရားလေးနဲ့ဖွတ်နေတယ်လျှော်နေတယ်ချက်တဲ့ပြောတဲ့ချက်ကပူသွားလေယုတ်တရားအေးလေယုတ်တရားဒီလိုရှုရင်းပွားရင်းနဲ့အဲ့ဒါချက်ပြုတ်နေတယ်ဟုတ်ကင်ကြော်တော်ပြတော့နေတယ်အရှုပွားမဖြစ်ဘူးလားဖြစ်လားဖြစ်ပါခင်ဗျာအဲ့ဒါလို့တို့ကရှုပွားချက်ပြုတ်ပြတော့နေတာတို့ကြကြတော့တရားနာတပ်ပါယူမျှတမှုအကြောင်းပြုပြီးတော့မှမဟာသုဘတာသောတာပန်ဖြစ်သွားပြီနာတပင်တရေရဲ့တမီးကြီးမဟာသုဘတာဘာဖြစ်သွားသောတာပန်ဖြစ်သွားပါသောတာပန်ဖြစ်သွားတာဘာလို့ချင်းနဲ့ဖြစ်တာဝေယဝိသလှုပ်ခြင်းနဲ့ဖြစ်တာဟုတ်ပြီလားဘာ ਇਹ နပြိတ္တတရားဘာလို့မဖြစ်လဲဆိုတော့ပြင်းလို့မဖြစ်တာဘာလို့မဖြစ်တာလဲပြင်းလို့ပါဗျာပြင်းတယ်ဆိုတော့ရှုကူမရှုတာအလကားပဲအဲ့လိုပဲပြောလိုက်ဆိုလိုက်ပြစ်တိပြစ်တိနေလိုက်အဲ့လိုနေလိုက်ရှုကူမရှုအဲဝေဟာတပိတ္တတို့မအားဘူးခင်ဗျာထိုင်ရင်မရဘူးခင်ဗျာရှင်းရှင်းမပေးဘူးလားပြေးပါလေခင်ဗျာတရားဆိုတာထိုင်မှရတာလားမဟုတ်ပါဘူးခင်ဗျာအခုကဲငါသုဘတာတို့ထိုင်ရင်များများဆသာရတာမရပါဘူးခင်ဗျာဒီနေ့တင်နာကြီးတော့ရဖို့တောင်မလွယ်ဘူးဘာဖြစ်လို့တန်ခါ2000ဟုတ်ပြီလားမှန်ပါဗျာ။ငန်းတောင်ဆိုတာတနေတဲ့လောက်ရတာလား။နေတိုင်းနေတိုင်းလုပ်နေရတာဆိုတော့ဒီနေ့လုပ်ပြီးတော့ဆိုနှစ်ပြန်တဲ့ဝေဖွာဝေရမယ်ချမ်းမယ်
chi ya me biu wa me phau wa me kin ya me chio wa me lo ya me ne re da ma mho phe ne a da tibi do do ma a lo tia a ma thu bu phya ma a lo tibi do do tia ma na ya u phya lo tu lo sin yi pe de la ma pe ba phya e sin yi pe ni de pauk ko ri a phin ni a pye ni lo de mat tha la hau bi la ma ma phya yogi ri ba re le sin ni a pye ni hau bi la a re jaung ma ya da ba ma mho tia ga lo lo li ba ma khe da ma u elo do da ma phya da ro now, but we always have to come and let's go. Sula Dubada would come and we always are going on to do silly. Sula Dubada, Edelube, Madubada, Julu, the Lube, Duleve, Chejin and Che, Jojin and Jo, Jojin and Jo, Chejin and Che, La, Lojin and Lo. As Jojin and C, Sadi, Eddie Lodi, Duleva, Yazavia, and Mushi, Tangara, Shimiri, Jala, the Homania, Tangini, the King, Sonny Gunny, the King, Babaroma. Siko Ucha Pumi, the other Marie Legum Naula Nabila Najina Najima Yogi dia Barile Nabi Babia Nabi, oh yeah, the other state don't go me. Hodge in the Laho, I say, Bia Hodge in the Laho, Kuala Pyong Chojo, Bile be a deliberate bit in era, Sudunyan Eluvenida with the Chiman Sudo. Sulu Walla Waino, Beman, look, Kakelu, see, no, La Talido, Diloga, Beman, Kaked Lola. อ๋อมาเป็นมันไม่เคยเกิดเลยไล่เป็นดีนี่ด่าได้เลยนี่พี่เรามาขณะกูว่ากูเรียกว่าทิ้งชาติมันยาดีพาดยาดีเลยยุคดียาดีเกยยุคอะไรตัวพ่อจันทร์เลิกกูไม่เลิกกูละยุคมาเป็นน่าไล่เจนไล่ใจไล่เคยไล่ท้องไล่ยาวไล่ดาวไล่เจนไล่มูไล่เวรอกิลิสันไล่กูไล่ลองไล่ไอไล่แต่ยุคดียาดีไปยุคกันดีไปกูว่าชูบุไปสิ เสด็จกันในโหดีดีดีโหดยันดีจังโหดด้วยดีดีโหดเส้นได้ดีเส้นได้ดันนันดียาดีเว้ยทุกอะไรอาชีพกันดีเว้ยอาชีพว่าไม่ดียาดีเว้ยเอร่ามีมีโรกาอะไรกันดีเป็นโมหะเนี่ยดีดีรอมาเป็นดีเป็นเลวนี่จ้ะอาชีพว่าไม่ดียาดีอาชีพกันดีกูว่าไม่ชูจินันดีอะไรไม่อาชีพกันดียาดอกกูเนี่ยกินเนี่ยจริงยันชีดีละอาชีพอยู่ดีอะไรอันนี้พ่อพยายามไปดอกโป้นันดียากันเลยดีนี่ไปดอกโป้นี่ได้เว้ยเอร่าดิวมาดูบัดดาดอกกูสุลาดูบัดดาดอกอะไรกันดีละชิวน
Shumne Baba. We always are low gila. Angara bang the town yet down. We always are low gay. We always are low gin and defecal and shoot a body at local and Melogula. Low day. And a yogi did not Adam. Maalo loop yoma. The video loop piano of yang. A domaja non of yang. Zero moha, agilon of yang. Melogulu the edit of your later. Mobila. Maabu loop yonizam. The video of moha, agilon loop. And Madame Piano of the video. Sienon lo melu dah piah lo elu berjolai do. Nere down ho piah. Ela nere mahaduba sula duba dah lebe nabi jah lucin lucin le pasi do. Doa bang si doa piah yo. Pasi doa le. Doa bang piah. Tapi ni bang si doa. Ni yau piah doa bang. Tapi ye dah mati macam jual le ku kabi cangsa lo piah. Mahau bang piah. Palu cin le piah. Ah, we always are lucin le piah. Tapi ni lewa dah la, tapi la lewa dah la, tapi ni lewa dah la. Mahu bu, mahu bilah. Ada ni nausun betul, we always are who come yang lese lor. Tu mana Dewi, we always are who come, betul kan? Tu mana Dewi apa ya? Tu mana Dewi, sebab nari bintiri ya demi engkau zon ni le. Eh tu we always are who come. Tu kalau we always are lo, we always are lo cene tu le, lekan lo dala, suin buai ne lo dala. Suin buai ne lo apa? Abu buai ne sekarang we always are temari apa le lo jala. Ini, lekan lo jala ni, hobila. Betul betul sedu ni jangan lelup ni jangan. Sekarang ini time berapa jam ni jangan, hobi lah. Ii sekarang ni macam sekarang ini time berapa lagi apa jam ni mesu ini, lucing mesu ini, piyo, lupa ni apa. Eh rasul ya bokor ika suni jadi, dua lagi ni lupa piyo, dua kali lepaskan gua awak salah lucing ni. Dua lupa dua lupa umah bi, juga ni dia cemil ada biru tu gua awak salah luar ada biru tu mesu awak piyar. Eh rasu jenuh mesu lah, mesu jenuh ya lah. Mama piyar. Abu taragan ini biar aku tu mana TV. We always are Musa with a low. Yan Najima Diana. We always are Lojima. We always are Dogger Low. We have Ujima. We are Dogger of Fu. Era, Chiang Yadaluke Adam. The younger the shooting issue, time with a shooting issue, Madaya shooting issue. Lojin Ganyan, a changing Yochin, a Mishula. Cheta Jordan, a battle of Yomes or Lucy in Suji. Chechen Nagana. Chenny Hangayo. Mama Hogumo. Chetananiyo
南有那边，阿弥陀，千人阿罗罗，哎，这千人表情那么呀？阿姐表皮的姐，阿姐的好嘛，啥都皮的，别都不阿里巴里，啥的，不会阿么学好了。苏父亲大哥呢？父女行个哟。阿摩诃卢摩诃。佛达那尼哟。南有那边。阿弥陀。佛音阿罗罗。给阿我父亲那边给，别都不阿里巴里。空间的婚姻效应的嘞，老老老米亚乌拉，对吧？咱那俺们当老了，阿拉不管你过的个么西乌拉西亚拉，对吧？伊西那拉嘞老老老米亚乌拉，对吧？所以西金大哥呢，西尼行个哟，阿摩诃卢摩诃，西达那尼哟，那有那丁，阿弥陀。心阿漏漏，给心叫人来没要啦？要啊！佛经叫人来没要啦？要啊！七经表情来没要啦？要啊！要的，要给你买到要啦，没要的。把别人没要来时候，偏弄都偏弄都没要的吧？偏那个表，好不啦？妈妈的呀！把别人没要啦？偏弄都偏弄都，偏弄都偏弄都没要的，别人都偏的偏的吧？偏，哎，那个表来着，哎啦，为啥看都？哎妈嘞呗，滴路呗，好不啦？妈妈呗。姑的妈好你大哥的朋友，那边的人哎，人家我表你了。哎了，妈都在把的嘞，亲友表亲的，父亲小人的，我要为啥路亲的多大方皮？都那都把的嘞多大方包裹皮？哎，都们那地位嘞呗，亲友表亲，父亲小人，我要为啥路亲的多大方皮？多大方你们那边的设备多嘛？哎了，我要为啥路亲的呗？哎了，把的，大哥大哥包裹提昂皮多皮，都们那地位把提昂皮多。大家大家不顾屁多，大家大家不顾屁了，你如果我要为啥舍不得六年呢？等你着，哪里问题的几个，有的有的个，都应该配对，哎的，抓多。你们都没拿地位，你们刚才没打屁的，如果对了，对了没了，对吧？对了，哎了，阿爸，最近呢，说了嘛，考虑来着，这天气热了，这天气热了的时候，先咱们都没拿过，没得，咱们都没拿配对嘞。猫爷没讲嘛不的，都没那个肚皮个白露烤的。猫爷没讲嘛不的，露皮火白露你来说，猫爷没讲嘛不，哎露皮火了，屁股白露烤了。猫爷露烤了，这几个谁没讲嘛那皮子的？既然俺都没理啊，俺们讲，人家来嘛的，先叫洗的，俺这都讲洗的，都没理，俺个猫爷露烤的，培养培养品的皮，俺们那都没。这样嘛，叫的啦，是咯。啊，咱们可以用个人标的啦，是咯。毛爷没标吧？不，毛爷都独立下去，他们考了。考吧，没有。哎，那你，这几个，这样嘛，叫的啦，路就看他们了。毛爷没叫吧？不，路标了，标了，标，咱们也冲出来。啊，冲出来的路是，把标搞了，那这边的手机的看这个，印度们呐，啊，几结果看的，我最迷张，咱们也啥不那个，别差不着。江湖那边，哎呀，以前我就米店不得，伢说偏产多了，伢说偏产多了，大家都是投机，本来想着劳动，啊，偏产以前我就也打嘞，伢说偏，这边都是米粒，都没拿地位，谁叫你们那边种的都米粒，你们那里嘛有几的都米粒偏，哎呀，对干你们，可想可想的标不得，自己多路，这边咯，啊，以前我那边来批的吧偏。地震的方法对的，地震的方法别的是的，这边的地盘的，下面这边的地米粒，我们那里面有几些地米粒，地干的可养可养，标不得地多了，这边的往那边来批个的，没几米地那把撇，白露面可养可养，撇多了，再提起标的嘛哦，伢说撇这边的个，原来的地米片的你来说的，毛个你们刚屋都标吧的撇，地米可养可养，标的那说的，毛个没标吧屋都标吧的撇。地米地也嘛叫的啦，是咯，毛爷嘛叫吧不露表不得，地多吧的撇。哎啦，给养个人表啦，好苦，本来没啥撇，啊，屁股毛爷露过来，给养个人没表露，把表阿木的撇。在这里拿汤的，等那边阿皮阿信过来，你地皮大到我家，都没拿地皮来，阿皮阿信过来，你地皮大到我家。阿皮阿他嘛，阿都的话，这样进来的不过呢，表露是，哎啦，这样进步进步别的。
ဟုတ်ပြီလားမှန်ပါဗျာတရားကျင့်ဖို့ကျင့်ပဲပြီသင်ကသောတာပတ္တိမဲ့ဖို့သာရရတဲ့သင်သမီးသူမနာဒီဝီကသောတာပတ္တိမဲ့ဖို့ရပြီးတော့သကတာဂามိမဲ့ဖို့လေရတော့သင်နဲ့တမက်တဖို့ကြီးတယ်သူမနာဒီဝီကအဖေကသောတာပန်ပဲဖြစ်တယ်သောတာပတ္တိမဲ့ဖို့ပဲရတယ်သမီးကဗာမဲ့ဖို့ရတယ်သကတာဂามိမဲ့ဖို့ရတယ်တမက်တဖို့မကြီးဘူးလားကြီးပါဗျာတမက်တဖို့ကြီးတယ်အဲ့တော့တမက်တဖို့ကြီးတဲ့အချိန်ကကြတော့သူကမဲအဖင်ဖွာအဖင်ကြီးတယ်အဲ့ဒါကြောင့်မလို့အဖေကိုဘာလို့ခေါ်တာလဲမောင်ငယ်လို့ခေါ်တာဟုတ်ပြီလားမှန်ပါဗျာဒီဘုန်းကြီးအဲ့ဒါကိုကြည့်ပြီးတော့မှသားရသမီးတွေကတရားအားထုတ်အဖေဒီအဖေဒီမြတ်တရားအမှတ်လို့စီဘုန်းကြီးအဲ့ဒီယောဂီတွေဘာလို့ခိုင်းလဲအဖေဒီအမေဒီမောင်ငယ်လို့ညီမငယ်လို့ဘုန်းကြီးခေါ်ခိုင်းတာဟုတ်ပြီလားမှန်ပါဗျာအဖေဒီအမေဒီကအမှတ်ထုတ်သားရသမီးတွေကအားထုတ်တော့သားရသမီးတွေကအဖေဒီအမေဒီအသိလိမ္မာညာမညာမကြည့်ဘူးလားကြည့်ပါဗျာကြည့်တော့အိမ်ကျပဲလို့ခေါ်ရမှာမောင်ငယ်ညီမလို့ခေါ်ပေါ့ဟုတ်ပြီလားဘာဖြစ်လို့ခေါ်လဲဆိုဘုန်းကြီးကခေါ်ခိုင်းလို့ခေါ်တယ်လို့ဆိုအဲ့လိုခေါ်ခိုင်းလို့ဘုန်းကြီးတို့တရားတယောက်တရားထုတ်တာကိုဘုန်းကြီးတို့တွေ့ရတယ်အဲသူသမီးကတရားအားထုတ်သူကမထုတ်ဘူးမထုတ်တဲ့ချိန်ကကျတော့ဘုန်းကြီးကအဲ့ဒါသူသမီးကိုသင်ပေးတယ်အိမ်ကျလို့နေအဖေကိုအဲ့ဒါမောင်ငယ်လို့ခေါ်လို့ဘာဖြစ်လို့ခေါ်ခိုင်းလဲဆိုဘုန်းကြီးကခေါ်ခိုင်းတယ်လို့ခေါ်လို့ပြောအဲ့ဘာဖြစ်လို့ခေါ်ခိုင်းလဲဆိုအဲ့ဒါမှဝုထုကြောင့်ရှိတယ်အဲ့ဝုထုကြောင့်နေပြောပြရလို့ဆိုတော့အဲ့ဒီတော့မှဝါရင်းကျပေးကပ်ပေးကပ်နဲ့လာပြီးတရားအားထုတ်သူဖေးရအဲ့ဒါဘာဖြစ်လို့ဆိုမောင်ငယ်အခေါ်ခံရလို့ဟုတ်ပြီလားမှန်ပါဗျာဒီအဲ့ဒါတရားကျေးဇူးကမကြည့်ဘူးလားကြည့်ပါတယ်ခင်ဗျာအဲ့တော့မြတ်စွာဘုရားအဲ့လိုပြောပြီးတော့မှတက္ကရောနာတပိန်တတိကြီးတဲ့တင်သမီးဟာအဲ့ဒါကြောင်ကရမ်းပြောတာမဟုတ်ဘူးတဲ့မဲအားဖြင့်ဖူအားဖြင့်တိတဲ့ကြီးလို့တင်းကိုအဲ့ဒါမောင်ငယ်လို့ခေါ်ပြီးတော့မှအခုဟိုတုတိတာနတ်ပြည်ကိုရောက်သွားပြီတဲ့ဘယ်ရောက်သွားတာတုတိတာနတ်ပြည်ပါဗျာတုတိတာနတ်ပြည်ဟုတ်ပြီလားသက္ကရကံပုဂ္ဂိုလ်တုတိတာနတ်ပြည်ကိုရောက်သွားပြီအဲ့တော့မှတရအနာရပင်သီရိကြီးကအာဒီလိုဆိုလို့ရှိရင်ဗျာတဲ့တပည့်တော်ဝမ်းသာပါတယ်ဖရာတဲ့တပည့်တော်သမီးဟာဒီဘဝမှာလည်းပဲဝမ်းမြောက်ဝမ်းသာနေရပါတယ်နောက်ဘဝမှာလည်းဝမ်းမြောက်ဝမ်းသာနေရပါတယ်အဲ့ဒါဝမ်းမြောက်တာဌာနလည်းခုရောက်မသွားဘူးလားရောက်သွားပါရောက်သွားပါတယ်ဖရာလို့ဆိုတယ်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီအနာရမေတ္တိကြီးပြောတဲ့စကားကိုကြည့်ပြီးတော့မှဘုရင်တို့ဆိုကြည့်ကုသိုလ်ပြုကကုသိုလ်ပြုကဤဘဝဤဘဝမုတ်ချဝမ်းမြောက်ရလေ၏မုတ်ချဝမ်းမြောက်ရလေ၏ကုသိုလ်ပြုကကုသိုလ်ပြုကဤဘဝဤဘဝမုတ်ချဝမ်းမြောက်ရလေ၏မုတ်ချဝမ်းမြောက်ရလေ၏ကုသိုလ်ပြုကကုသိုလ်ပြုကဤဘဝဤဘဝမုတ်ချဝမ်းမြောက်ရလေ၏မုတ်ချဝမ်းမြောက်ရလေ၏ဆိုရသမှာကုသိုလ်ပြုကဤဘဝမုတ်ချဝမ်းမြောက်ရလေ၏ကုသိုလ်ပြုကအခုမဟာသုပ္ပတာတို့သုလသုပ္ပတာတို့သုမနာဒီဝီတို့ဝေယဝဇ္ဇလုတ်နေစဉ်အချိန်မှလည်းဝမ်းမြောက်ဝမ်းသာမလုပ်ရဘူးလားမလုပ်ပါဘူးခင်ဗျာအေးဝေယဝဇ္ဇလုတ်ပေးရတဲ့ပုဂ္ဂိုလ်ဒီကလည်းမြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်အရှင်မြတ်ဒီဟုတ်ပြီလားမှန်ပါခင်ဗျာအခုစကားမှကြည့်မယ်ဆိုလို့ရှိရင်လည်းအခုတန်ဃာတော်အရှင်မြတ်ဒီအလားသီလရှင်ဒီအမျိုးသားဒီအမျိုးသမီးဒီသရဏဂုတ်သီလပြည့်စုံစွာနဲ့အဲ့ဒါတရားဓမ္မဒီနာကြတရားဓမ္မဒီကျင့်ကြံကြိုးကိုအားထုတ်အားလုံးအကုန်လုံးအမြတ်ပုဂ္ဂိုလ်ကြီးပဲငါတို့ဝေယဝိဇ္ဇလုတ်ပြီးနေပါဝေယဝိဇ္ဇကုသိုလ်ကြီးငါတို့မှရနေပါလားကိုကိုယ်တိုင်နဲ့ကိုယ်မှလည်းတရဏဂုံတိလာတွေလည်းရှိလို့တရားတွေလည်းနာလို့တပည့်ကလည်းဝေယဝိဇ္ဇကုသိုလ်တွေလုတ်လို့ဆိုတာဝေယဝိဇ္ဇတမန်ကပြောမေဆိုနှစ်ဖို့တောင်ရမရဘူးလားရပါဗျာတပည့်ကဝေယဝိဇ္ဇအဖို့လည်းရတယ်တပည့်ကတရားနာကြမှသာအထုတ်တဲ့အဖို့တရဏဂုံတိလာအဖို့တွေလည်းမရဘူးလားရပါဗျာယောဂီတွေကဘယ်နှစ်ဖို့ရလဲယောဂီတွေကတစ်ဖို့ပါဗျာတစ်ဖို့တောင်မှရအောင်ပြည့်မှာမို့သူတို့မှာစကားများတာနဲ့အိတ်ထာငိုက်တာနဲ့ကုံကောင်မရှိတော့ဘူးမှာအဲ့ဒါဟိုဝေယောဇ္ဇကနှစ်ဖို့တောင်ရတာနေတာမဟုတ်ဘူးအဲ့ဒါတချို့ကမသိတော့တပည့်တော်တို့ကမရဘူးခင်ဗျာဆိုတော့မှမလောက်တတ်တော့ညင်းနေလို့အဲ့ဒါပြောပြတာအဲ့ဒါဒီဘဝမှာလည်းဝမ်းမြောက်ရတယ်ကိုကုသိုလ်ကိုကြည့်ပြီးတော့ငါတို့မှစင်ကြယ်လေစွာမြင့်မြတ်လေစွာဖြူစင်လေစွာဆိုဝမ်းမြောက်ရတယ်ဆိုကြည့်ကုသိုလ်ပြုကကုသိုလ်ပြုကနောက်ဘဝနောက်ဘဝမုတ်ချဝမ်းမြောက်ရလေသည်မုတ်ချဝမ်းမြောက်ရလေသည်ကုသိုလ်ပြုကနောက်ဘဝမုတ်ချဝမ်းမြောက်ရလေသည်ကုသိုလ်ပြုကနောက်ဘဝမုတ်ချဝမ်းမြောက်ရလေသည်ဆိုကုသိုလ်ပြုကနောက်ဘဝမုတ်ချဝမ်းမြောက်ရလေသည်
ဘဝမှာလည်းဝမ်းမမြောက်ပါဘူးလားဝမ်းမြောက်ပါပါခင်ဗျာနောက်ဘဝလည်းဝမ်းမမြောက်ပါဘူးလားဝမ်းမြောက်ပါပါခင်ဗျာဒီအဲ့ဒါမျိုးကိုယောဂီတွေကမလုပ်ချင်ဘူးလုပ်ချင်ပါဟုတ်လို့လားဒီအဲ့ဒါလောက်ရမယ်အလို့ကုသိုလ်ဆိုတာအလကားနေရာမှာလည်းလောက်ရမှာလားလောက်ပါဘူးအလကားနေအလကားပဲဘာမှမရဘူးဟုတ်ပြီလားမှန်ပါဗျာဒီအဲ့ဒါအလကားနေအလကားပဲအဲ့ဘုန်းကြီးကတခါတခါယောဂီတွေခြားပဲတဲ့အုံအလကားနေအလကားပဲခြားရွတ်အလကားနေလို့ရှိရင်ဘာထရွတ်အုံအလကားနေအလကားပဲဆိုအဲ့ဒါထရွတ်ထရွတ်ပြီးအဲ့ဒါလုံးစီရစီထလောက်ရအလကားနေလို့ဘာမှမရဘာမှမရပါဘာတွေများဖြစ်ဘာမှလည်းမရှိဘာမှလည်းမရဒါရင်ဘယ်လိုအလကားနေမှလားလုံနေမှာလားလုံရပါခင်ဗျာမလုံပါဘူးအလကားပဲနေတာပဲအဲ့ဒါအလကားနေအလကားပဲနေတာပဲအလကားနေအလကားလူပဲဟုတ်ပြီလားမှန်ပါဗျာအလကားနေဘာလူလဲအလကားလူပါပဲခင်ဗျာယောဂီတွေကဘာလူတွေလဲလုံလုံအလကားလူအလကားလူတွေဟန်ကုန်ကြဘူးလားလောက်ပါမှာအခုကဲမဟာသုဘဒါတို့သုလသုဘဒါတို့သုမနာဒီဝီတို့အားလားမအားပါဘူးတချဲမှမအားဘူးညီးလားမညီးပါဘူးတချဲမှလည်းမညီးဘူးလှုပ်လိုက်တာအခုလှုပ်လှုပ်ချင်းနဲ့သောတာပန်ဖြစ်သောတာပန်ဖြစ်အခုတက္ကရကအထီအောင်ဖြစ်သွားဟုတ်ပြီလားမှန်ပါဗျာဆိုကြည့်ငါကုသလားငါကုသလားပြုလေယာပြုလေယာမောချဝမ်းမြောက်ရလေသည်မောချဝမ်းမြောက်ရလေသည်ငါကုသလားပြုလေယာပြုလေယာမောချဝမ်းမြောက်ရလေသည်မောချဝမ်းမြောက်ရလေသည်ငါကုသလားငါကုသလားပြုလေယာပြုလေယာမောချဝမ်းမြောက်ရလေသည်မောချဝမ်းမြောက်ရလေသည်ဒီဘက်ဘဝမှာကိုပြုထားတဲ့ကုသိုလ်ကံကိုမမြင်ဘူးလားမြင်ပါတယ်ခင်ဗျာမသိဘူးလားသိပါခင်ဗျာအဲ့ဒါပြန်တွေးကြည့်အမှန်တန်ဝမ်းသာစရာဟာငါကုသိုလ်တွေပြုရပါလားရသော်ဘုရားအမှုရှိတဲ့တန်ခါတော်2000ရဲ့ဝေယဝိစကြီးငါနေ့စဉ်နေ့စဉ်လုပ်နေရပါလားမြတ်စွာဘုရားလည်းဖူးရပါလားမြတ်စွာဘုရားဟောတဲ့တရားတွေလည်းနားရပါလားအာကိုဘက်ကလည်းကုသူရိယနှုတ်ဘက်ကလည်းကုသူရိယစိတ်ဘက်ကလည်းကုသူရိယငါတကူလုံးနဲ့ကုသူတို့ကုသူကကြီးရနေပါလားလို့ကိုပြုခဲ့တဲ့ကုသူကောင်းမှုကံကိုကြည့်ပြီးတော့လည်းဝမ်းမြောက်တယ်တဲ့ဟုတ်ပြီလားမှန်ပါဗျာယေဇုဗံဘုရားမှာပြုပြီးသားကုသူကံတွေကိုကြည့်ပြီးတော့ငါကုသူတွေပြုခဲ့ရလေခြင်းဆိုပြီးတော့လည်းဝမ်းမြောက်တယ်ဝမ်းမြောက်လို့ကိုပြန်ပြီးတော့မှရှုလိုက်ခြင်းနဲ့ကတရားမရဘူးလားမရပါဗျာဝိပဿနာဆိုတာဘာမှဖြစ်ခဲ့မဟုတ်ဘူး။ဘုရားတို့ပြာမုံစုပ်ကြီးကိုစားရတယ်လို့ဘယ်နေရာကစားစားစားခြင်းတဲ့နေရာကစားမချိုဘူးလား။ဟုတ်ပါရဲ့ခင်ဗျာ။ဝိပဿနာလည်းဘယ်နေရာကရှုရှုရှုခြင်းတဲ့နေရာကရှုအကုန်တရားကြီးပဲ။အခုဝမ်းမြောက်တယ်ဆိုတော့ကိုပြုတဲ့ကုသိုလ်ကံလေးအာရုံပြုလိုက်ရင်ဝမ်းမြောက်တဲ့စိတ်ကလေးမပေါ်လာဘူးလား။ပေါ်လာပါခင်ဗျာ။အဲကုသိုလ်ကံလေးမေ့သွားပြီဆိုဝမ်းမြောက်စိတ်ကလေးမချုပ်သွားဘူးလား။ချုပ်သွားပါခင်ဗျာ။အဲဝမ်းမြောက်တဲ့စိတ်ကလေးကလည်းအလိုလိုပေါ်လာလာလားအကြောင်းကြောင့်ပေါ်လာတာလား။အကြောင်းကြောင့်ပေါ်လာပါခင်ဗျာ။ဒီအကြောင်းကြောင့်ပေါ်လာပြီးတော့အကြောင်းချုပ်တော့အကျိုးလည်းမချုပ်သွားဘူးလား။ချုပ်သွားပါမြဲလားမမြဲဘူးလားမမြဲပါဘူးအဲ့ဒါလေးကြည့်ရင်လည်းဝိပဿနာမရှိဘူးလားဖြစ်ပါတယ်ဖြစ်ပါပြီဟုတ်ပြီလားအဲပြေစုံပါမှာလည်းပဲကုသိုလ်ကံကိုကြည့်ပြီးတော့ဝမ်းမြောက်တော့ဒီမနဘဝနှလုံးကကြတော့အကျိုးပေးကြတော့နေလားမနေပါဘူးခင်ဗျာကိုပြုတဲ့ကုသိုလ်ကောင်းမှုကံနဲ့စာမယ်ဆိုအကျိုးပေးကဘယ်လိုမှကိုမနိုင်စားတော့တော့ဘယ်လိုမှမနိုင်ရှင်လောက်အကျိုးပေးကအမြဲတမ်းကြီးတာအဲဒါကြောင့်မလို့ပုံညာမေကတန္တိနန္တတိဘိညောနန္တတိသူပတိံကတော်ဒီအဲ့ဒါနောက်တခါကျတော့အခုတုတိတာနတ်ကြီးရောက်သွားပြီဆိုတော့ဘောကြီးတို့သရုမာရိတာဝရိန်သာယာမာတုတိတာဆိုတော့ဘယ်နှစ်ဆင့်မြောက်လဲ40မြောက်ဘုံဟုတ်ပြီလားမှန်ပါဗျာဒီအဲ့ဒါကြောင့်မလို့ဆိုကြည့်အကျိုးတွေးရအကျိုးတွေးရလွန်မင်းစွာလွန်မင်းစွာမောချဝမ်းမြောက်ရလေသည်မောချဝမ်းမြောက်ရလေသည်အကျိုးတွေးရအကျိုးတွေးရလွန်မင်းစွာလွန်မင်းစွာမောချဝမ်းမြောက်ရလေသည်မောချဝမ်းမြောက်ရလေသည်အကျိုးတွေးရအကျိုးတွေးရလွန်မင်းစွာလွန်မင်းစွာမောချဝမ်းမြောက်ရလေသည်မောချဝမ်းမြောက်ရလေသည်ကိုလုတ်ခဲ့တဲ့ဝေယဝိဇ္ဇကုသိုလ်ကံနဲ့စာမယ်ဆိုဟိုအကျိုးပေးကအမြဲတမ်းမကြီးကျယ်ဘူးလားကြီးကျယ်ပါခင်ဗျာအဲ့လိုအမြဲတမ်းကြီးကျယ်တဲ့အကျိုးပေးကိုရတယ်ဆိုတာအလိုလိုရတာလားဝေယဝိဇ္ဇကုသိုလ်ကြောင့်ရတာလားဝေယဝိဇ္ဇကုသိုလ်ကြောင့်ပါဘာမှမပြောပါတော့တဲ့ဝေယဝိဇ္ဇကုသိုလ်လောက်ရတဲ့အတွက်ငါမှအမြဲတမ်းကြီးကျယ်တဲ့အခုနေမန္တိနတ်ဘုံအတုတိတနတ်ဘုံစီးတင်ချမ်းသာကြီးကိုငါခံစားရပါလားဆိုတော့မှလွန်မင်းစံဝမ်းမြောက်တယ်တဲ့အဲ့ဒါကြောင့်မလို့ကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်မှာမျက်မှောက်ဘဝမှာလည်းဝမ်းမြောက်ရတယ်တမလံဘုရားနာလောကမှာလည်းဝမ်းမြောက်ရသည်ညီမဘုရားမှာကုသိုလ်ကံကိုကြည့်ပြီးတော့ငါဒီလူကုသိုလ်ကံนี่ပြုရလေခြင်းဆိုတော့ကုသိုလ်ကံကိုကြည့်ပြီးတော့လည်းဝမ်းမြောက်ရသည်တဲ့တမလံဘုရားနာလောကကြတော့အကျိုးပေးကအမြန်တန်ကြီးကျယ်ခြင်းညာအဲကြီးကျယ်တဲ့အကျိုးပေးကိုကြည့်ပြီးတော့အလွန်အလွန်ကိုဝမ်းမြောက်ရသည်အဲ့ဒါကုသိုလ်ပြုတဲ့ပုဂ္ဂိုလ်ရဲ့အကျိုးပေးဟုတ်ပြီလားမှန်ပါဗျာ
เออเบี้ยงเนี่ยเปลี่ยนแล้วกุตุไม่ปิ้วได้ปกติมั้ยไอ้อจูนี่ย่ามาล่ะไม่ย่าครับไม่ย่าปูเออวยาวุษากุตุหาแม่ผู้กูไม่ย่าอูล่ะย่าล่ะย่าครับย่าดาดิอันตรายไปชื่อดิบ่าวอีนูตารกะบอกมั้ยสวยไม่เนื้อหูโหยันหนอตะบาสรุษิยวยาวุษากุตุกูตี้สิจินนุโลวยาวุษากุตุกูปิ้วสิจินนุโลตัววยาวุษานี่ยหันนะปกติที่อ๋องตัวผิดตัวကျေသွားတဲ့အခါကျတော့သူ့ဘွယ်ကိုဘယ်လိုဘွယ်ပြောင်းလဲဆိုတော့ဝေယဝိသကရထေလို့ရဟန္တာဖြစ်တဲ့အချိန်မှာဘွယ်ပြောင်းပြလိုက်တယ်ဝေယဝိသကရထေလို့အဲ့ဒါဝေယဝိသကုသိုလ်နဲ့ပဲမဖို့နေကြမှုရောက်လာတာအဲ့ဒါကြောင့်ဝေယဝိသကရထေဝေယဝိသပြုကျင်ကြစီကျင်လို့ဟုတ်ပြီလားမှန်ပါဗျာအဲ့ဒါကြောင့်ဝေယဝိသကုသိုလ်ဟာမျက်မှောက်ဘွားမှာလည်းချမ်းသာရတယ်တမလွန်ဘွားမှာလည်းချမ်းသာရတယ်အကျိုးဘေးကံကိုလည်းကြည့်ပြီးတော့ချမ်းသာအကျိုးကံကိုအကြောင်းကံကိုလည်းကြည့်ပြီးတော့ချမ်းသာတယ်အကျိုးဘေးဝိဘက်နောက်ဘွားကိုကြည့်ပြီးတော့လည်းချမ်းသာရတယ်တဲ့အဲ့ဒါကြောင့်ချမ်းညံသာသာနဲ့မိမိတို့ဓမင်းချက်ချင်းဖွချင်းလျှော်ချင်းချက်ချင်းပြုတ်ချင်းမိဖို့ကြောင့်နဲ့မှာအလုတ်လုတ်ချင်းနဲ့အဲ့ဒါရှုဒ္ဓပွားဒ်အာထုဒ္ဓသဖြင့်ဝေယဝိသလုတ်တဲ့ပုဂ္ဂိုလ်တွေရောက်တဲ့မဲ့ဖို့နိဗ္ဗာန်ကိုရောက်ကြပါစေကုန်သောလို့ဆုတောင်းရင်းနဲ့မိကုန်ချုပ်ကြစို့ဝါရိယပိစီယောဟောတုဣဒါနောပုံညမင်္ဂလံသူမနေပတနေအတ္တမနေသင်္စီတံပုံညတိမတာဘာကင်းစဒရာမတဗ္ဗပါဏိနံတမန်လဗန္ဓုတေသဗေမဟိယံထာတုတက္ကိတိသူမနေပုဗ္ဗစရဏပင်လွန်သာဝမ်းမြောက်ကြကုန်၏ပဒာနိမုံစစရဏပင်တတ္တာရှင်ဆိုလွန်ကြည်ညိုကြကုန်၏အတ္တမနေပရစရဏပင်လွန်စွာအာရစိတ်တိုင်းကြဖြစ်ကြကုန်၏နောအာမိမိမြတ်သာကြည့်ပါရမီယေကျူဇာနိထုတော်စဉ်ကုသိုလ်ရှင်အကျွန်ုပ်တို့သည်တင်းစီတံစရဏသုံးတံဖြစ်တံကြည်ညိုစီးပွားများအထောက်အခဲ့သမျှသောဣရန်ပုံညမင်္ဂလံဤဒါနသီလသမထဝိပဿနာဟုဆိုသောကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ဝါရိယသစ္စာလေးယဉ်ခံသခြင်းကိုပြန်ရှင်စုကုထုပ်ပွင့်တံကိုစီကုန်ကတောင်းတရင်မှန်ဖြစ်ပေသောသမ္မာသမ္ဗောဓိပိစိကဘောဓိတဝကဘောဓိခေါ်ဆိုသောမဉ္ဇဉ်လေးပါအတိတ်သောဘောဓိဉာဏ်များဤပိစိယောမချွတ်ရအောင်ကျေးဇူးဆောင်သောအခေါင်းလေးပြီးအာကြည့်သောအထောက်ပံ့သည်ဟောတုမြေလက်ကနှင့်မြောက်သည်ကဲ့သို့မလွဲမဲ့သည်အမှန်မင်ဖြစ်ပါစေတည်းဤမတာပုံညတာစေရနာသုံးတန်ထက်တန်ကြည်နုစီပွားများအထောက်အကဲ့သည်များသောဤဒါနသီလသမထဝိပဿနာဟုဆိုသောကုသိုလ်မင်္ဂလာကောင်းမှုအစုစုဤ။ဘာကင်းစားတတ္တိဟုခေါ်ရာကုသိုလ်ကောင်းမှုရဲ့ဖို့ဘာကကိုလည်း